ပါလီစောပါဒီကနေ့ဇန်နဝါရီလ5ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခိုင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ပလဝါနဲ့ကြောက်တော်မြို့နယ်အတွင်းကရှေးတန်းစစ်ဌာနချုပ်နှစ်ခုအပါအဝင်စစ်စခန်း၄ခုကိုအေးအေးကမကြာခင်တိုက်ပိုက်နိုင်တော့မယ်ဆိုတဲ့သတင်း။ရခိုင်မှာအကျဉ်းထောင်၄ခုကစုစုပေါင်းအကျဉ်းသား203ဦးပြန်လွတ်လာတဲ့ဆိုတဲ့သတင်းနဲ့စစ်တွေမြို့မှာဒေသခံပြည်သူ80လောက်ကိုစစ်ကောင်စီကထပ်မံဖမ်းဆီးလိုက်တဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရရှင်။ပလောင်ဝါနဲ့ကြောက်တော်မြို့နယ်အတွင်းကရှေးတန်းဌာနချုပ်နှစ်ခုအပါအဝင်စစ်စခန်းကြီး၄ခုကိုစစ်ကောင်စီကလွတ်လပ်ဆုံးရှုံးရဖို့ရာနှုန်းပြည့်တည်ရှာနေပြီလို့ညီနောင်မဟာမိတ်တုံ့ဖွဲ့ကထုတ်ပြန်ပါရယ်။ရခိုင်တပ်တော် AA ကထိုးစစ်ဆင်တိုက်ခိုက်နေတဲ့စစ်ကောင်စီရဲ့ပလောင်ဝါမြို့နယ်အတွင်းကစကခ19ရှေးတန်းတမဌာနချုပ်တမ17ရှေးတန်းဌာနချုပ်ပလဝကြောက်တော်အဆက်ကမိဝဗျူဟာကုန်းနဲ့ကြောက်တော်မြို့နယ်အတွင်းကတောင်ရှေးတောင်ဗျူဟာကုန်းတို့ကိုစစ်ကောင်စီကလေကြောင်းလက်နက်ကြီးပစ်ကူတွေတုံးပြီးတော့ခုခံနေပေမဲ့အဲ့ဒီစခန်းတွေအလုံးဟာလက်လွတ်ဆုံးရှုံးရဖို့ရာနှုန်းပြည့်နှီးပါတေချာနေပြီဖြစ်တယ်လို့ညီနောင်မဟာမိတ်တုံ့ပွဲကဇန်နဝါရီလ4ရက်နေ့ည7:50မိနစ်အချိန်ထုတ်ပြန်ကြမှာဖော်ပြထားပါတယ်ရခိုင်တပ်တော် AA ကစစ်ကောင်စီရဲ့စခန်းငယ်တချို့ကိုဇန်နဝါရီလ3ရက်နေ့ကထပ်မံသိမ်းပိုက်ရရှိထားပြီးတခြားတစ်ဖက်မှာလည်းစစ်ကောင်စီဘက်ကတပ်မဌာနချုပ်စခန်းတွေကိုမကျစေရေးအတွက်အသေးအတန်ခုခံကာကွယ်နေလို့တိုက်ပွဲတွေဟာဒီရက်ပိုင်းအတွင်းမှာပိုပြီးပြင်းထန်နေတယ်လို့သိရပါတယ်။အဲ့ဒီစခန်းတွေမကျစေရေးအတွက်လက်နက်ကြီးပစ်ခတ်တိုက်ခတ်မှုတွေဟာမနေ့ကအချိန်ကြီးအများဆုံးအဖြစ်ဆန့်ရှင်းတင်ထားကလေကြောင်းတိုက်ခတ်မှုတွေဟာလည်းမနေ့ကပိုများခဲ့တယ်လို့ထုတ်ပြန်ပါတယ်။ရခိုင်ကျင်းထောင်၄ခုကအကျဉ်းသားအကျဉ်းသူ203ဦးဟာမနေ့ကပြန်လည်လွတ်မြောက်လာခဲ့ပါတယ်။လွတ်မြောက်လာသူ203ဦးအထဲမှာစစ်တွေအကျဉ်းထောင်က68ဦး၊ဘူတိတောင်အကျဉ်းထောင်က49ဦး၊ကြောက်ဖြူအကျဉ်းထောင်က35ဦးနဲ့တန်ရွဲထောင်က22ဦးတို့ဖြစ်ကြပါတယ်။အခုလွတ်မြောက်လာသူတွေအထဲမှာနိုင်ငံရေးအကျဉ်းသားလွတ်မြောက်တာနေပြီးနှစ်ပြည့်လို့လွတ်မြောက်လာသူများတယ်လို့ထောင်နဲ့နှိဆက်သူတယောက်ကပြောပါတယ်။စစ်တွေထောင်မကတော့ပလဝါဖက်ကနိုင်ငံရေးအမုံနဲ့လွတ်မြောက်လာသူ9ဦးပါဝင်တယ်လို့သိရပါတယ်။စစ်ကောင်စီဟာမနေ့က86နှစ်မြောက်လွတ်လပ်ရေးနေ့အထိအမှတ်အဖြစ်နိုင်ငံတော်ဝန်ကအကျဉ်းသားအကျဉ်းသူ9652ဦးနဲ့နိုင်ငံခြားသားအကျဉ်းသားအကျဉ်းသူ114ဦးကိုပြည်ထောင်လွန်ညင်ခွင့်ပြုခဲ့တာဖြစ်ပါတယ်။စစ်တွေမြို့မှာစစ်ကောင်စီကလုံခြုံရေးတွေတင်းကျပ်ထားပြီးဒေသခံပြည်သူ80လောက်ကိုထပ်မံဖမ်းဆီးလိုက်ပါတယ်။မနေ့ကဇန်နဝါရီလ4ရက်နေ့ကဆေယိုကျလမ်းစုံမှာလမ်းသွားလမ်းလာတဲ့အလုံးကိုစစ်ဆေးကဆန်ကားတွေနဲ့ဒေသခံတချို့ကိုစစ်ကောင်စီတပ်သားတွေကဖမ်းဆီးခဲ့တယ်လို့မျက်မြင်တယောက်ကပြောပါရယ်။အလားတူပဲကလရှောင်းနားမှာအလုတ်သမား30ကျော်နဲ့စစ်တွေမြို့မှာဈေးအထက်ကဟင်းသီးဟင်းရွက်ရောင်ချသူဈေးသည်တွေအပါအဝင်အလုတ်သမား40လောက်ကိုဖမ်းဆီးခေါ်ဆောင်သွားပြီးပေါတော်ဖက်ကလာတဲ့ငါဖမ်းဆက်လေတစီကိုလည်းဖမ်းဆီးထားတယ်လို့နောက်ထပ်ဒေသခံတယောက်ကပြောပါရယ်။ဖန်စီခံထားရသူတွေအထက်ကတချို့ဟာပတ်စံ3သိန်းကနေ4သိန်းအထိငွေကြေးပေးဆောင်ခဲ့လို့လွတ်မြောက်လာကြတယ်လို့သိရပါတယ်။ဒါပေမဲ့လည်းဖန်စီခံထားရတဲ့ဒေသခံတွေအထက်ကဘယ်နှဦးပြန်လွတ်လာပြီးတော့ဘယ်နှဦးဖန်စီခံထားရဆဲဖြစ်တယ်ဆိုတာကိုတော့နရီစရာအနေနဲ့သိချအတည်ပြုနိုင်ခြင်းမရှိသေးပါဘူးရှင်။ပလောင်ဝါနဲ့ရသေးတောင်မြို့နယ်မှာလက်နက်ကြီးကြီးစားထိမှန်လို့အမျိုးသားတအူးနဲ့ကျောင်းသားကျောင်းသူ2ဦးတေဆုံသွားပါတယ်။မနေ့ကဇန်နဝါရီလ4ရက်နေ့ည7နာရီလောက်မှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲနဲ့ရသေးတောင်မြို့နယ်စစ်ကောင်စီရဇိုးရှောင်းပြူဟာကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးစားကြားရပောက်ကွဲတာကြောင့်ခရူရှောင်းကြီးရွာမှာစစ်ဘေးရှောင်နေတဲ့တက္ကသိုလ်ဝန်ထမ်းကိုဂုံထုနှစ်ပါးသားနဲ့အောင်မြင်ထားတဲ့အသက်18နှစ်အရွယ်မဆူမြက်ခိုင်တေဆုံးသွားခဲ့ပါတယ်။ဒါအပြင်ရှင်းပြည်နယ်ပလောင်ဝါမြို့မှာဇန်နဝါရီလ3ရက်နေ့ည6နာရီလောက်ကစစ်ကောင်စီရဲ့လက်နက်ကြီးပြစ်ခတ်မှုကြောင့်ကြီးစားထိမှန်ပြီးတော့အိန္ဒိယစိတ်ကန်းကဝန်ထမ်းအသက်30အရွယ်ကိုဝင်းလင်းတည်ဆုံပြီးတော့အဲ့ဒီနေ့ညစေနာရီလောက်မှလည်းရိခါရက်ကွက်ကနေအိမ်တဆောင်ကိုလက်နက်ကြီးကြားရောက်ပောက်ကွဲပြီးတော့တားဖြစ်သူကြောင်းသားတည်ဆုံပြီးတော့မိဖနှစ်ပါးဟာဒဏ်ရာအပြင်ထံရရှိသွားခဲ့ပါတယ်။ပလဝါမြို့အခြေစိုက်တရင်တွေကိုရခိုင်တပ်တော် AA ကထိုးစစ်ဆင်တိုက်ခိုက်နေတာကြောင့်စစ်ကောင်စီဘက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ခုခံနေတယ်လို့တိုက်ပွဲနဲ့မသက်ဆိုင်တဲ့လူနေမျိုးပေါ်တွေကိုလည်းလက်နက်ကြီးတွေနဲ့ရန်တပ်ပစ်ခတ်နေတာဖြစ်တယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ဒီကနေ့ရဲ့နောက်ဆုံးရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။
စစ်ကောင်စီတပ်ရဲ့ရန်ကုန်မန္တလေးလမ်းဟောင်းကကကင်းစခန်းရှိခုကိုတနာရီအတွင်းတိုက်ခိုက်ရှင်းလင်းနိုင်ခဲ့တယ်လို့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ကထုတ်ပြန်ထားပါတယ်။အနည်းကဇန်နဝါရီလ4ရက်နေ့မနက်6နာရီခွဲအချိန်ကနေ9နာရီခွဲအထိတနာရီအတွင်းရန်ကုန်မန္တလေးလမ်းဟောင်းကညွက်ကွင်းမြို့နာကစစ်ကောင်စီတပ်ရဲ့ကကင်းစခန်းရှိခုဖြစ်တဲ့တန်လန်းတဒါကင်းစာတင်ကြောင်ကင်းဖုန်ကြီးကြောင်ကင်းနတ်စင်ကင်းအုပ်ဖို့ကင်းလင်းရော့ခင်ရွာကင်းအာမင်္ဂလာဖုန်ကြီးကျောင်းကင်းနဲ့ကညိုကွင်းတို့အပြင်တော်ကျူအင်းကြားကတဒါကင်းစခန်းနဲ့တဒါတို့ကိုတိုက်ခိုက်ရှင်းလင်းနိုင်ခဲ့တာဖြစ်ပါတယ်။အဲ့ဒီစခန်းတွေဟာစစ်ကောင်စီအတွက်ရိတ်ခတည်ယူပို့ဆောင်ရေးအတွက်အရေးပါတဲ့စခန်းတွေဖြစ်ပြီးတော့လက်နက်ခရံတွေလည်းတင်စီရမိထားကစစ်ကောင်စီတပ်ရဲ့ထိခိုက်သေးဆုံးမှုစီးရင်တွေကိုတော့အတည်ပြုနေဆဲဖြစ်တယ်လို့ဆိုပါတယ်။ဆလဘီနိုင်ငံတကာသတင်းတပုတ်ကိုတင်ဆက်ပေးခြင်းပါတယ်။နေဆက်တိုက်ပွဲတွေကြောင့်တရုတ်ပြည်သူတွေထိခိုက်ဒဏ်ရာရရှိမှုအပေါ်တရုတ်အစိုးရကပြင်းထန်စွာပြစ်တင်ရှုတ်ချလိုက်ပါတယ်။မြန်မာနေဆက်အနာမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်တရုတ်နိုင်ငံသားတွေထိခိုက်ဒဏ်ရာရရှိမှုအတွက်အလွန်အမင်းစိတ်မရှမ်းမသာဖြစ်ရပြီးတော့တရုတ်နိုင်ငံသားတွေကိုအကာအကွယ်ပေးဖို့လိုအပ်တာမှန်သမျှလှုံ့ဆော်သွားမယ်လို့တရုတ်အစိုးရသတင်းစာရှင်းလင်းပွဲမှာနိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဝမ်ဝေပင်ကပြောဆိုခဲ့တာပါ။တရုတ်နိုင်ငံယူနယ်ဖတ်ချန်းကိုမြန်မာနိုင်ငံဘက်ကပြစ်ခတ်လိုက်တဲ့အမြောက်ကျေဆံတစ်ခုဟာဗုဒ္ဓဟူးနေ့ကကြာရောက်ပောက်ကွဲခဲ့ပြီးလူအများအပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တရုတ်မီဒီယာတွေမှာဖော်ပြခဲ့ပြီးတဲ့နောက်တရုတ်အစိုးရကအခုလိုပြောကြားလာတာဖြစ်ပါတယ်။တရုတ်နိုင်ငံသားဘလောက်အထိထိခိုက်ဒဏ်ရာရရှိပြီးတော့သေဆုံးတာဘလောက်ရှိခဲ့ရဆိုတာကတော့ဝမ်ဝေပင်အနေနဲ့အတိအကျထုတ်ဖော်ပြောဆိုခဲ့တာမျိုးမရှိပါဘူး။ပြီးခဲ့တဲ့လကတည်းကတရုတ်အစိုးရရဲ့ဂျာဝင်ညှိနှိုင်းမှုနဲ့မြောက်ပိုင်းညီနောင်မဟာမိတ်တုံးဖွဲ့နဲ့စစ်ကောင်စီကိုယ်စားလှယ်တွေဟာတွဲဆုံဆွေးနွေးပြီးခတ္တအပြစ်ခတ်ရက်စဲခဲ့ပေမဲ့ပြီးခဲ့တဲ့ရက်တွေကစတင်ပြီးတော့တိုက်ပွဲတွေပြန်လည်ပြင်းထန်ဖြစ်ပွားခဲ့ပါတယ်။ဒါကြောင့်တရုတ်တန်ယုံဘက်ကနိုင်ငံသားတွေကိုဘေးလွတ်ရာကိုရှောင်တိမ်ဖို့အတွက်တတိပေးတာမျိုးရှိခဲ့ပါတယ်ရှင်။နရီးစရာသတင်းဌာနရဲ့နေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလည်းထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့နရီးစရာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.norisia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီးစရာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျေးဇူးရှင်လန်းကြပါစေရှင်။